warehouse မှာအော်ကိုတမိုင်းနဲ့ကိုနေကြအေးဆေးနေကြဇရားတွေလာမရှုံနဲ့ငါအခုအော်တဲ့လူတွေများလာလို့ငါငြိမ်သွားတာဇရားလာမရှုံနဲ့ကိုတမိကိုအေးဆေးစားတာကြနော်နောက်ပြီးတော့တောဆက်လေးမှာဓာတ်ပုံလေးတွေဆူရိုက်ပြီးတော့ဟိုရှမ်းပြည်တောင်ပိုင်းမြောက်ပိုင်းဆော်တာကိုနဲ့ဆိုင်တယ်လို့ပါလို့ရီရီရလာမလို့နဲ့နှုတ်ကွက်တွေအကုန်လုံးမြင်ပြီးသားနော်အဲ့သူပြည်သားမီးတောင်မှာထမင်းစားမယ်ဟာလေအားမပြောချင်လို့တို့နေတို့ကတွက်လက်နေတို့ကတွက်လက်နေအခုကလေးတွေအမြင်နေပြပိုင်းအများကြီးဖြစ်သွားပြီအခုမှကလေးတွေပိုင်ပြီးတော့နေနေဝင်ပြီးတော့ဝင်ပြီးတော့ဟိုကိုပဲလှုပ်ထားသလိုလိုပါလိုလိုနဲ့အခုရှမ်းပြည်တောင်ပိုင်းမြောက်ပိုင်းတို့ပြောရမလားမောင်ဆောင်ကားတို့ပါလို့ဟိုဘုန်းနဂါတို့တရားအားထုတ်တယ်ဆိုပြရတော့ဆိုပြီးဘာဖြစ်လို့နင်တို့အခုမောင်ဆောင်ကားတို့ဘာလို့နိုင်တာဝင်ပါလာတဲ့ကိစ္စအောင်နင်တို့ဘာဖြစ်လို့ဝင်ပြီးတော့ခွက်လာခေါက်ပြီးနင်တို့ဘက်ကနေခုတက်တိလည်းမချင်ညာသေးဘူးဒီမျိုးသမီးကနင်တို့လည်းမပတ်သက်ဘူးဆိုနင်တို့ဘာဖြစ်လို့မချင်ညာသေးလဲအဲဘယ်ယရနာလေးကိုဘယ်ကနေရောင်းနေတာလဲနင်တို့ခုတက်တိမချင်ညာသေးဘူးအဲ့ယရနာလေးရောင်းပြီးနင်တို့တိုင်းပြီးကိုပြပြီးလှုပ်စားတယ်နင်တို့ဘာအပေါက်ပိတ်ဖို့နင်တို့မှာအခြေအနေမရှိဘူးကိုလှုပ်တဲ့ကိုလှုပ်ထားတဲ့အထောက်ရှုပ်ကိုမရှင်းမဲနဲ့တိုင်းသူပြည်သားကိုနင်အမြဲတမ်းမြဲလဲပြပြီးတော့လူဘာဝါပြီလူလည်းလှုပ်ဖို့ပဲချောင်းတယ်။ဟာလည်းမြင်တဲ့အဲ့လိုစောက်ပွားကြီးလှုပ်တာမောတာမောလာ။အချက်လည်းမရှိဘူး။သူများတွေကဟိုမှာသူများတွေဒေသ40အောင်မှအုပ်ပြီးပြီ။နင်တို့ပြောတဲ့ရင်း300ဘသူ့ကိုအုပ်ပြီးပြီလဲ။အညာဒေသကိုပဲတွေးလာခွဲနေ။အညာလူတွေဘာဖြစ်လဲအခု။အေးစေးပဲသူကသူသွားရရှိသွားတာပဲ။နော်ဘုန်းဘုန်းပြောရမလားဘုန်းစားထဲမှာရေးစားတယ်။နော်။စကိုင်းတိုင်းထဲမှာကချင်းနေနဲ့ရခိုင်နေတဲ့ဒီကိုယ်တွေပေါင်းစည်းနေကြားလာရှိပြီငါအတိသားပဲဒါတွေကဒါတွေဖော်ဆောင်လိုက်ရင်ပြောလိုက်ရင်တို့သွားသွားပြီးတော့သခိုင်းတိုင်းဒုက္ခပေးလို့လို့ဘာမှမပြောတာနော်သခိုင်းတိုင်းမှာပြည်သူပြည်သားတွေကပိုင်းပေါ်ကမသိတဲ့ပြည်သူပြည်သားတွေသိအောင်ပြောပြမယ်သခိုင်းတိုင်းမှာတို့ဘာတို့ကိုပိုင်းနေမေးအများကြီးရှိပြီလားအဲ့အနီးကြောင်တွေလာလာရှုံနေလို့တို့ညီကိုယ်တွေတောင်းနေပြယူကြောင်ဆောင်ပြီးတော့ကနရှင်မမိသလိုနေနေရတာကြားလာရှိပြီနော်ခင်မို့တိတာကြားလာရှိပြီဒီသခိုင်းတိုင်းထဲမှာကနရှင်တို့ဘာတို့ရှိပြီလားတောင်းနေပြနော်ไอ้วนกาโอ้มายပြောသလိုပဲအဆန်းတော့သွားဆန်းလာ။ဟိုကတိတယ်လေ။ဟိုကညံပြညံပါတယ်လေ။မာနလည်းကြီးတယ်လေ။အဲ့တော့သူတို့နဲ့18သိန်းလားဟိုပြောတော့သိန်းတရာ18သိန်း28သိန်းဆိုဟိုကသူ့ဘာသူနေလိုက်တာ။နေလဲနေလိုက်ရောသူတို့ဘာလုပ်လဲ။သူတို့ကနားမထောင်လို့ဆိုပြီးတော့ဘာစီ OC လဲ။အမင်းအောင်လိုင်းဟိုတိုက်ပါမယ်ဆိုနောက်တော့ကထပ်ပြီးတော့တိုက်မြ။2025နှစ်ကြာအောင်ပါနော်ပြည်သူလူထုရောကမ္ဘာပြည်အလူတွေရောအဲ့နည်းနည်းအာဟိုကျမကြီးလေးတွေကယူဆိုင်ကြထောက်ပို့ကြီးတွေရောပဲအရေးကြီးတဲ့ဌာနတွေမလာသေးဘူးဒါအစပဲရှိသေးတယ်ပြောတော့ပြောစရာကောင်းပါလေဟောဘသူအတွက်ပဲတိုက်တိုက်ပေါ့နော်တရုတ်ကြီးရဲ့ဟိုကန်ဆာတရုတ်ကြီးရဲ့ကန်ဆာတွေအတွက်စော်စော်ဘသူစော်စော်ပေါ့နော်အဲ့မှာစစ်ခွေးရဲခွေးတွေလည်းသိရတာပေါ့ငါတို့ကလည်းဘသူမှလည်းအာကိုလိုမျိုးတော့ဟဲ့ဆိုပြောဘယ်သူဖိတ်ခေါ်မှမသိတော့ပဲဖြစ်လေသိရမလားမင်းအောင်လိုင်းကလည်းဒီတက်မကရုပ်ပြအစင်ပြတွေလုံးပါနော်မင်းအောင်လိုင်းကလည်းဒီတက်သူကဆုံးသွားပြီနော်သူကလမ်းဆုံးသွားပြီဂျန်နိုဆိုက်က1 2 3 4လောက်ဖြစ်ကုန်အဲ့တော့သူ့အတွက်ကလမ်းဆုံးနေပြီနော်လာကြည့်နေတဲ့ YouTube မှာငါလာလာဆဲနေတဲ့အစိမ့်တရေတွေနင်တို့ဘာလမ်းဆုံးသွားပြီအဲ့တို့တရဏဂုံကိုတင်တာဒါမို့ရင်အလင်းဝင်ကြနော်နင်တို့ဘာလမ်းဆုံးသွားပြီကဘာကြီးကမလုပ်ဘူးဆိုတာကဘာကြီးကနင်တို့တက်ရေးကြည့်တာအများကြီးလုံနေရလို့နော်အဲ့တော့ကမြန်မာပြည်ကကြောက်စိတ်သူမကြိုက်ဘူးနိုင်ငံရားလူတွေကကြောက်စိတ်အဲ့လောက်မကြိုက်ဘူးတို့ကစိန်တွင်းရှိရင်စိန်တွင်းရှိရင်သူပြင်းပြေးလာအောင်ပါနော်ကျွန်းတက်တယ်မရှိတော့ကိုခုတ်လို့ကုန်ပြီဟိုနင်တို့တိုင်းပြည်ကနင်တို့တိတ်အထင်ကြီးရငါတို့မြန်မာပြည်ကရွှေမြန်မာဗောင်းမြန်မာဘလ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 ာနဲ့ပြောနေတယ်နင်တို့တွေတကယ်တမ်းကြိုက်နင်တို့တိုင်းပြည်ကဘာမှအရင်မြင့်မရှိဘူးသူနိုင်ငံတကာကနင်တို့ကမတ်လောက်စရာဘာမှမရှိကိုယ့်ကကိုယ်လည်းမစီလုံးအဲ့တော့စီလုံးကြမှာဤရဲ့good morning တမီးရေမာကြီးဆိုလည်းအခု pressure တွေရော stress တွေရောရမ်းများနေအခုတလောမှာတိုးတော်လဲကိုငါဒီအလုပ်တွေဒီလိုအဆင်ပြေမှငါလူကျင်တဲ့နေအောင်ငါလူလို့ရမယ်ငါဘဝတော့ငါရိမ့်ရိုင်နေသူများကငါဘလို့ကဲမလဲအော်ကိုရိမ့်မရိုင်အောင်လို့ကိုချက်ကိုကိုမြေကြီးနဲ့ပြန်ပြီးတော့တုတ်ပါတယ်အော်ကိုအောက်ရှေကိုခိုင်အောင်အရင်လုတ်ပြီးတော့မှသူများကိုကူကကဲကြနော်အဲ့နည်းနည်းလာပြောတာတိလားမအားမွေဦးကြောင်းလိုက်တော့လာလာမဟောင်ကြနဲ့နော်ဒီတို့နားမလဲတဲ့စကလုံးတွေနဲ့တို့လာနားမထောင်နဲ့ငါလိုက်လဲဒီလိုပဲငါရဲ့ wall လဲဒီတိုင်းပဲ
သူတို့နားမလဲတဲ့လူတွေငါ့ချီကိုလာမဟောင်းနဲ့ငါတို့အလုံးလုံးနေတာငါတို့လုံးတယ်တို့ကအဲ့ဒီဖာဆန်ကနေပြီးတော့မတက်လာဘူးတို့က reason ထိုင်းလဲတို့လက်မခံနိုင်ဘူးသူများလေးအောင်မြင်တော့မယ်နော်ကလေးတွေတေးတာအများကြီးပေးတာရှင်ရင်းလဲတို့ကဘာမှမရှိဘူးအဲ့ဘာလုံးလဲဖုံးပုတ်ပြီးတော့လူတကာကိုမယိုင်းထွားကြိုင်းပြီးတော့နော်လူမိုက်စကားလိုက်ပြောနေပြီးတော့ပြောရရင်ငါတို့စားတဲ့ထမင်းတိုင်းကအမှုသားတွေမဟုတ်ဘူးနော်အဲ့လောက်တော့သဘောပေါက်တာအော်ဟိုလာပြီးတော့ဗာလဲအာနေနေစုံမယ်ဗာပြောလိုက်ပြန်ပြောလိုက်တယ်ဟိုညဟိုသတင်းကျရေတော်မိထုံးမလာခဲ့လို့နောက်နှစ်ကြိုင်ငါအမေစုသမီးလို့ငါစကားပြောရင်ထီတယ်လို့အောက်အောက်ဝန်းတဲ့သူပြန်လာခဲ့ရေတော်သတင်းကျကိုနော်အဲ့လိုအောက်တန်းစားကောင်းနေစကားမပြောချင်တို့ဘာလို့တော့တို့ဘာလို့တည်ရငါ့ကိုနင်တို့ဒီလိုဆဲဆိုမိုက်ရိုင်းထွားချိုင်ပြောဆိုကြပြောဆိုနင်တို့မနိုင်လို့လူကကိုမနိုင်တော့ဘာလို့လဲတည်ရသူများအပုံစုံကြီးစုပ်ပြီးအကုန်လိုက်ထွားတိုင်းပြီးပြောတာတည်လားအဲ့လောက်ပဲနော်မြန်မာလူမျိုးတွေတော်တော်စိတ်ညစ်ကြကောင်းတယ်ဘုံဘုံရဒီနေ့မနှက်ဟာလဲမအီးရအလုပ်ထဲမှာမတော့တိတ်ချာမချိလိုက်နိုင်ဘုံဘုံပြောရရှိလိုက်ရဘုံဘုံဘုံပြောရရှိလိုက်ရမအီးမတော့ပါလေပုံစံပါလေပါလေအဲဘုံဘုံဘုံပြောနေတာဟာလေခွက်ခောက်တင်းလေအော်အဘူဘူဘူပဲပုံစံပဲကြီးလောများများစားတာရလေလိုင်းတင်းလေထန်ကုန်းလေထန်ကုန်း watering height ဆိုတော့အဲ့လိုငယ်ငယ်က watering height ဆိုတာရှိရတင်ရအဲ့ watering height မှာအဲ့ဒီသူပြောတင်တဲ့စကားကတော့ဒီ watering high story တော့မဟုတ်ဘူးနော်ဟိုကစကားပြောကဟော pass ဟိုကဟိုတင်းဥစရာစကားပြောအရန်ကောင်းတာအဲ့တော့ तू ကလေထန်ကုန်းဆိုတာကိုပြောချင်တာ watering house ဆိုတော့ तू ကဒါလောက်ပြောချင်တာမဟုတ်လေထန်ကုန်းဆိုတဲ့ဒီ caption ကိုလိုချင်တာနော်အဲ့တော့ဖြစ်တာကတောင်ပိုင်းတို့လည်းဘာတောင်စောက်တပြားဟိုသူတို့ကအာဟိုဥစားလေဗာလဲသူများတို့လည်းတပြားမှလည်းမလူပဲနဲ့လေနော်အာခွက်ကြတော့ပြေးပြေးခောက်တယ်နော်တလိုင်းမီတလိုင်းလာမယ်ဟုတ်လားတလိုင်းမီတလိုင်းတလိုင်းမီတလိုင်းနင်တို့ကစောစောလေးကတလိုင်းမီတလိုင်းလာခဲ့ရင်လေငါတို့ကလေးတွေအဲ့လောက်အပေဆိုးနဲ့မပေဘူးဟဲ့ကောင်းမတွေဟဲ့ကောင်းထီးတွေရဲ့နော်အိုးမြောက်မြောက်ပေးတိုင်းပေါ်ပေါ်ပေါ်မလာနဲ့အဲ့လောက်ပဲဘုံဘုံလိုက်လေဘုံဘုံလိုက်လာတဲ့ကြောင့်မကြီးတို့တော့မှာဟိုအလုံနေရလို့အလုံအရေးကြီးနေလို့အဲ့တော့ဟိုမကြီးကြည့်တော့မကြည့်နိုင်အဲ့ဖုန်းယူဖုန်းယူဖွင့်လာရတယ်ဘာလို့လဲဆိုဖုန်းဖုန်းယူကြည့်တဲ့လူအင်အားနေသွားမှာလဲခင်မိုး is watching ဆိုတာလေးပြတ်သွားမှာဆိုလို့ဖုန်းယူဖွင့်လာပြီးတော့မကြီးကိုလို့ကိုဆက်လုံးနေတယ်တယ်လီဖုန်းကိုတော့ဟိုမကြီးတယ်လီဖုန်းလေးကကာပါလေးရှိတာကိုအဲ့အပေါ်ကကာပါလေးနဲ့အုပ်ပြီးတော့အဲ့ဖုန်းဖုန်းရဲ့ဘူးဘူးဘူးအာအလုံးလုံးတဲ့လူဆိုရယ်သူများကိုအပြစ်မတင်ဘူးတလားငါတို့ကနင်တို့အပြစ်မတင်ဘူးနင်တို့မထမကြွလာလို့ငါတို့ကလေးအများကြီးထိွားလို့နော်သခိုင်းတိုင်းဆိုရင်မီးလောင်တော့ငုတ်တို့ကလေးထိုင်ကြည့်နေရတဲ့ဘဝတွေအများကြီးဖြစ်သွားလို့ပြန်စရာအိမ်မရှိတော့လို့နင်တို့ကိုထဆဲရနင်တို့ဆိုငါတို့တဲ့ဆဲနေရငါတို့နေရမတူဘူးငါတို့ကဆဲဆဲတဲ့လူတွေမဟုတ်ဘူးနင်တို့ကမဆဲချင်ဘူးနင်တို့လုံရက်တွေကမလှလို့နော်အိုးမင်းအောင်လည်းလူဟိုကျွန်တော်မလုံရက်တော့ဘာမှမရှိပါဘူးဆိုပြီးလှုပ်သွားနော်အကူညီမကူညီပြရတယ်ကူညီပြရတယ်ဆိုပြန်နော်ငါတို့တိုင်းလူပြည်သားတွေနိုင်ငံတကာရောက်လူတွေရဲ့ပတ်စံတွေဘတ်သွားတာအဲ့ဒါကြောင့်မို့ငါတို့လိုလူတွေမျက်နာတွေပေါ်လာတယ်ငါတို့နေဦးကြောင်းနိုင်တယ်ဟုတ်နော်နေဦးကြောင်းနိုင်တယ်ဟုတ်နင်တို့နားမလဲတဲ့ဘာသာရဲ့ရှိရင်ဝင်မလာနဲ့နင်တို့နဲ့မဆိုင်ဘူးငါတို့နေဦးကြောင်းနိုင်သူကြိုင်းလိုက်သားတွေငါတို့ကဘာထဲမှာငါတို့ language ငါတို့ okay နေတာနင်တို့ဝင်မလာနဲ့နင်တို့ဘာမှနားလဲတာမဟုတ်အဖြတ်သမားတွေနော်နင်တို့ကမင်းအောင်နိုင်ဖြတ်ချင်တာမဟုတ်ဘူးမအားလို့လေဖြတ်ချင်တာတို့ခွက်တယ်ဝင်မဝင်လို့ဟမ်အော်ဗာလဲဘုံပစံပြန်ပေးနေဟုတ်လားအာမိသားစုပဲ6,000-9,000နဲ့ရှိတာရှိတယ်ဘသူစီကပြန်သွားတောင်းအောင်လေဘုံပစံခွက်ပဲခောက်နေသူများဗာလဲမောင်ဆောင်ကားတို့ဟို BBL လေတို့ဟို BNI တို့ကဗာလဲတရားအားထုတ်တယ်လို့ပြောတယ်ဟုတ်လားဘုံမလဲအခုဗာလုတ်တယ်အခုလာအောင်မနဲ့တို့ကြည့်နေစစ်ကွေးလေလဲတို့ကြည့်သားကြလာအောင်မနော်အားလို့တိုက်ပွဲရှိရင်ငါတို့လည်းတေဆုံးမှုဆိုတာရှိရငါတို့ဝမ်းနေတယ်ဒါပေမဲ့ငါတို့တိုင်းတစ်ပြည်လုံးစစ်ကြုံဖြစ်နေတာလဲဆိုင်ဒီကလေးတွေတေတယ်ဆိုတာသူတို့ဂုံယူပြီးတော့ဝမ်းနေတာငါတို့ကနော်တကယ်ကလေးတယောက်တိုင်းအောင်ငါတို့ကအဆုံးရှုံးတော့မခံနိုင်ဘူးဒါပေမဲ့နင်တို့ဒီဘက်ကစောက်တယ်ဂရုကြောင့်ငါတို့မှာပစ္စည်းမပြည့်စုံမှုနဲ့ဒုက္ခတွေအများကြီးရင်ဆိုင်ထားရတာ
ငါတို့ကဝမ်းနေတယ်ဒါပေမဲ့ငါတို့ကပြန်ထရတယ်သိလားဝမ်းနေတာငါတို့ဒဏ်ရာတွေကလေငါတို့ကိုယ်ထဲမှာလေအားသေးပြန်ဖြစ်တယ်သိလားဤရောဤရောရမ်းနေလေဟို live ပေါ်ကရမ်းဖြစ်တာတွေပဲထိုင်ကြည့်နေရတယ်ငါတို့တွေလေအခု modification ပြန်ရသွားပြီနော်အပြန်ချငါတို့စိတ်ကြီးပြန်ထောင်ငါသားတယောက်ဆုံးသွားတယ်ငါသားငါ့ကိုငါသားငါ့ကိုတင်ပေးသွားတယ်သားရော့တာပတ်စံပေါ့နော်စံမိုးစီပေါ့သားတို့တက်ဖို့ဆိုမကျမအမြဲတမ်းစံမိုးစီပေါ့ပေးတယ်လို့ဆိုတော့ဒါလေးစံမိုးစီပေါ့ယူလို့ပြောတာဘာပြောလဲမင်းမိုးတဲ့သားတို့စီမှာသမင်းစားဖို့อ่ะသမင်းစားဖို့อ่ะမလေးရှားကနေရှားပေးနေတာတဲ့အဲ့ဒီအရှေဘိုးသားအဲ့ဒီအရှေဘိုးသားသားတို့မတက်နိုင်တာတဲ့အဲ့ဒီအရှေဘိုးတွေကငါတို့နိုင်ငံတကာလူတွေကဘုန်းပတ်စံနေနဲ့နော်နော်ပပများနဲ့ကွဲကမယ်ဘာပါများနဲ့ကွဲကမယ်ဆိုပြီးငါတို့မှလှူဒန်းလိုက်ရတာနော်ငါတို့ကလေးတွေကထပ်ပြီးတော့အဲ့အရှေဘိုးတော်ကိုပင်ပန်းဆင်းရဲစွာနဲ့အလုံးလုံးကင်စားတော့ရဟမ်ကိုထမင်းတော်မှဟိုခရမ်းညင်ကြီးတခင်းရှိတယ်ဒီခရမ်းညင်ကြီးနဲ့ဘယ်လိုလုံးအဟာရဖြစ်မှာလဲထမင်းနဲ့ခရမ်းညင်ကြီးလည်းစားရတယ်ဘဝကိုစဉ်းစားကြည့်ဦးနော်တန်လွင် project တဲ့စနေပြီးအရှက်လည်းမရှိဘူးတဲ့စောက်ရှက်ကတော့ညနေကြောကြည့်ပါလေနော်သွားလူသွားလမ်းပြီးတော့လေအဲ့ဒီဝေါ်သွားသွားကြည့်တာဟိုကလေကိုအာကုသို့ကိုသွားယူတယ်လို့ပဲသဘောရတယ်ဟုတ်လားအောက်တန်းသားတွေတကယ့်အောက်တန်းသားမှသွားပြီးတော့အာကုသို့ကြည့်တာတန်လင်း project အဲ့တောင်ပိုင်းကိုပဲသူအဲ့လိုမွေးမြူပြီးတော့ငါသားတွေလည်းတောင်ပိုင်းကလေးလည်းပြုတ်ပြုတ်ပြုံးတော့နော်အေးထိနေတာထိနော်ငါတောင်ပိုင်းကိုဆိုထိနေလို့ငါလည်းတွေ့မှာခါတယ်ငါအဲ့လိုမျိုးဆိုမခံနိုင်ဘူးအာနှမျောလုံးလို့လူတော်လူကောင်းလေးတွေအိုးဟိုတော်ရနေတာတော့မှသူစိတ်ညစ်နေတာတော့မှသူများကိုဖြောပြေးသေးတယ်။စိတ်ညစ်နေတဲ့လူကသူများကိုဖြောပြေးသေးတယ်။အဲ့ဒါတကယ်တော့ထဲလန့်လို့ခေါ်တယ်နော်။စိတ်စေတနာကိုကြည့်။သူ့ဘာသူရေးနေတာရေးနေမှာအဲ့သူစာလာဖတ်တဲ့လူတွေကရီးနေရတာ။တိုင်းတပြည်လုံးကစိတ်ရှင်းရဲနေတာ။စိတ်ရှင်းရဲတဲ့အောင်စီစာလာဖတ်လိုက်ရီးနေတာ။ကိုသက်ကလိုပဲ။ကိုသက်ကစာရေးလိုက်ပြီးတော့သူအတီရေးတဲ့စာဆိုရီးစရာတော့မပါဘူး။သူအဲ့ဒါတမင်အိုးစိတ်ပင်ပန်းညှင်းနွားနေတဲ့လူတွေကိုစိတ်ကိုဖြောပြေးပေးနေတာအဲ့ဒါစေတနာပါတယ်အဲ့ဒီလူတွေမှာစိတ်စေတနာပါတယ်အဲ့လောက်ပါပဲမာကြီးပြောချင်တာကတော့ငါ့ကိုလာပြီးစုံစမ်းပြီးတော့နော်တို့လှုပ်တတ်တာလေဟိလာတို့လှုပ်တတ်တာလေလမ်းကျုပ်ပြီးတော့လေသူများတော့လေသူများတော့လေလမ်းကျုပ်ပြီးတော့လေပွဲဖြတ်ဖို့ပဲစဉ်းစားနေတယ်ဟုတ်လားငါတို့စားလို့တာငါတို့ကငါဆိုရင်ယုံကြည်တို့မြင်ရတာလို့ကပတ်စံရောက်သွားရင်ငါနင့်အဲ့လိုချအော်ရင်ငါတကယ် jealousy တကယ်နင်တို့ကိုပေးတဲ့ကဝေမစားငါဖြစ်သွားမှာနင်တို့ကအဲ့လိုမျိုးတဲ့တဲ့ရောက်သွားရဆိုရင်အဲ့လိုဒီသားရဲ့မိလောင်နေတဲ့ရော့ရော့ငါလှုပ်လိုက်မယ်ငါတို့မိသားစုအလုံးလုံးကစားတောက်မယ်လူ9ယောက်6ယောက်ရှိတယ်ရွယ်ကောင်းကြီးတယ်ချီပါစတာတောက်နေတယ်ငါတို့ကဒီလိုမျိုးပေးလိုက်မယ်ကားလိုက်မယ်တော့မရှိဘူးနင်တို့တကယ်အလုံးမလုံးလို့နင်တို့အလုံးမလုံးလို့ငါတို့လိုဆိုတဲ့လူတွေထွက်လာတာတောဆက်မှာလဲဓာတ်ပုံရိုက်နေတယ်မဲဆောက်ကတောဆက်မှာလဲအဲ့လိုတောလေးရှိတယ်လားသူတော့တော်ရမှာမဟုတ်ဘူးမြမာပြဘာမှာမဟုတ်ဘူးသူတို့ဟိုဘက်မှာစောက်ချက်မရှိသူတွေကို force out တွေပေးစောက်ခွက်တွေပြဖောတော့သူမိုင်းတို့တနေ့ကသွားတဲ့အုပ်တန်းမှာလေအဲ့လိုလူတရားမှမပါဘူးသူလားအဲ့လိုလူတွေတရားမှမပါဘူးအဲ့တော့မိုင်းတို့လုံးစရာရှိတာတော့ကိုယ်ဆိုရဲကြောင့်တော့မပြောချင်ဘူးမာကြီးကိုစီပီမှာလာပြီးတော့အော်တော်တော်နဲ့လည်းဗားလေးရင်းနေရလဲဆိုပြီးတော့နော်ဟိုကတပ်ပါတီအကြောင်းပြောခိုင်းတာလေတပ်ပါတီအကြောင်းပြောရင်တင်း90ပေးမယ်ဆိုပြီးတော့ဂျားတွေကဖြတ်အုပ်လိုက်တာကိုနှစ်သိန်း30ပဲရတယ်လို့ပြောတယ်သတင်းတွေကမြန်နေဒါအင်တာနက်ခေတော်တော့မှဖြစ်နေရလဲအကုန်ကြားရတာမနာလို့လို့လည်းပြောရမှာမဟုတ်ဘူးမသိပဲနဲ့ဟိုသူများပြောခိုင်းတိုင်းလိုက်ပြောတာမကောင်းဘူးအဲ့တော့တိုင်းတပြည်လုံးသိနေဗန်နားမှာဘာတွေဖြစ်လဲအကုန်သိနေတာကျက်ဆက်လို့ကျက်ဆက်လို့လားငါတို့ကမြင်ရတာသူတို့ကလူကောင်းနေဆိုငါထပြောအဲ့ဒါငါကလူယုံမှာအစ်ဖြစ်သွားတယ်ငါနင်တို့ထပြောတယ်ဆိုတာနင်တို့ရက်ဆက်လုံးလို့ငါတို့မျက်နှာမျက်နှာစဲကြီးတွေနင်တို့မြင်လည်းမမြင်ဘူးတော့ငါမင်းသမီးလည်းမဖြစ်ချင်ဘူးနိုင်ငံရေးသမားလည်းဟိုင်းငါမင်းသမီးလည်းမဖြစ်ချင်ဘူးနိုင်ငံရေးသမားလည်းမဖြစ်ချင်ဘူးโอเคငါနင်တို့ရက်ဆက်လုံးလို့ထွက်လာတယ်လို့နော်တို့တော်တော်ရက်ဆက်တာကလေးတွေကလည်းမဟုတ်ဘူးကလေးတွေကလည်းရှင်းပြရင်နီးရတာကြောက်နေရတာအချို့ကျလည်းမပြောချင်ဘူးယောက်ျားလေးတချို့ကကြတော့အာပြီးသူတို့လည်းတိုက်နေရပဲဆိုပြီးတော့သိရမလားပါတီကနေပြီးတော့နေရာတွေဝင်ယူနေတာအဲ့နေရာတိုင်းပဲကိုနဂါကငါ့လိုမျိုးလူမပြော
ဟိုမခံနိုင်လို့တော့ထပြောတဲ့လူအဲ့တော့စပြီးအမုန်းခံတာပေါ့ဒါပဲငါကြီးလည်းအဲ့လိုပဲမခံနိုင်မဟုတ်တာတွေလုပ်နေမခံနိုင်လို့ထပြောတာဒါပဲနော်လိန်လို့ရတယ်ဆိုတာလိန်လို့အလိန်ခံတဲ့လူတွေရှိနေသေးတာဟုတ်အလိန်ခံတဲ့လူတွေရှိနေသေးတယ်ဆိုတော့လိန်လို့လိန်တဲ့လူရဲ့အပြစ်မှာမဟုတ်တော့ပဲမာကြီးပြောရမလားဟိုဟိုပိုင်လော့ပုံလေးကြည့်ပြီးတော့ပိုင်လော့ပုံလေးနဲ့သူတို့ဟိုဟာလောက်ကြတယ်လေပိုင်လော့ပုံလေးနဲ့လေလိန်ရတာလေအဲ့လိုအဖွဲတွေရတယ်ဟိုကိုကန့်တို့ဘာလို့အဲ့လိုဘာလဲအဲ့မျိုးဘာလောက်ကင်မျိုးလားအဲ့မှာဂရုနဲ့နော်အပိုင်ရှင်ကလိန်တဲ့လူကဟိုမြန်မာမဟုတ်ဘူးအာမြန်မာမားတွေဈေးကနေပြီးတော့အဲ့ဒီပတ်စံဘယ်လောက်ထည့်လိုက်ပါအဲ့ဒီအဲ့ဒီခေပေးမှာပတ်စံဘယ်လောက်ထည့်လိုက်ပါဘယ်လောက်ထည့်လိုက်ပါဆိုပြီးတော့အဲ့လိုမျိုးသူတို့ကဟိုဥစ္စာလောက်တာသူကလမ်းတောင်းတာအဲ့ဒါပဲအေးလောက်ကင်မှာအဲ့ဒါသူတို့လောက်တာအဲ့ဒါအဲ့လိုမျိုးဂိုင်းတွေကိုမြင်ဘူးပါတဲ့ဒါနဲ့ဟိုထပ်ပြီးတော့အလိန်ခံရတာပထမတစ်ခါကတော့နိုင်ရှင်စောပေါ့လေဒါတော့မာကြီးအပြစ်မတင်ရဘူးစောစောပိုင်းလူတွေကတော့တကယ်ကိုနိုင်ရှင်စောနဲ့တကယ်ကိုလုံးဟိုပတ်စံပေးကြတာပါသူတို့အဖွဲ့အစည်းတခုခုနဲ့ဟဲ့လိုသူတို့မှဝယ်တတ်မှာပေါ့ကိုမှဝယ်တတ်တာဒါကိုနဲ့ရင်းနှီးတဲ့ပစ္စည်းမှမဟုတ်ပဲအာပစ္စည်းဝယ်ဖို့တွေစုစည်းပြီးတော့ပေးကြရတာပေါ့လူတွေကအဲ့ဒါကိုထပ်ပြီးရမြလုံးလို့ရမလားတင်းတင်းတောင်တောင်ကောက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 ်ဟုတ်တယ်အခုအဲ့ဂိုင်းတွေအကြောက်စရာကြီးတွေဖြစ်လာမှာနောက်ကလေးတွေအခုတော်လိုင်းရင်းမှာအခုတော်လိုင်းရင်းမှာတက်တက်ကြောကြောနဲ့ပါဝင်တဲ့လူတွေတွေသူတို့ပတ်စံတွေဝင်ဖြတ်စည်းလိုက်တဲ့ခါကျတော့သူတို့ကအဲ့ဒီဂိုင်းစားအဘွားကိုရောက်လာမှကြောက်ရတာအဲ့လောက်ပဲတကယ်ဟိုအဲ့လိုဖြစ်မှကြောက်လို့စိတ်ပူလို့เนาะငါတို့လိုလူမျိုးတွေကအော်နေတာเนาะအမြင်ရှိလို့အော်နေတာညီမကြီးကမှုံမွားပြီးတော့ဝေဝါးပြီးတော့စစ်အာဏာရှင်စနစ်ကနေပြီးတော့အော်ငါတို့ဘွားတွေကကန်ဆိုးလိုက်တာအော်ကန်ဆိုးလိုက်တာဆိုအဲ့နေရာကနေမလွတ်ဘဲနဲ့မယုံထွက်ဘဲနဲ့เนาะမာကြီးစာတင်ထားတယ်ညီမကြီးကအိမ်တိန်နဲ့တူတယ်ဆိုရင်အိမ်တိန်မှာအဲ့ကန်ထိုင်ယုံနေတာလို့နော်လောင်ကစားသမားတွေများတာတို့ပြီးခိုတဲ့လူများတာတို့နော်နောက်ပြီးရင်ဘာလဲသူများကိုဟိုဘယ်လိုလဲအမေတော်ကန်းသူကြည့်လို့ပေါ့အမေကိုယုံပြီးတော့အမေအတင်းခေါ်ပြီးတော့တစ်ခုအစင်မပြေတာနဲ့အဖွားရဆောက်သုံးမကြဘူးအဖွားရဘာဖြစ်တယ်ညာဖြစ်တယ်ဆိုကိုကိုနိုင်ပေါ့အဲ့အဖွားကြီးတော့ခြေတော့ကမှီရလာအဲ့လိုမျိုးလူတွေများတဲ့တော့ငါတို့တိုင်းပြည်ကအခုပြဿနာအကြီးကြီးတက်နေတာနော်အဲ့တဲ့တစ်စင့်နိုင်သွားတာနဲ့ဆယ်ရီလင်္ကာကိုချိလာဘန်ကရစီဖြစ်သွားမှာနော်အဲ့လောက် ठी ကိုကြောက်စရာကောင်းအောင်တွေးထားရဲ့မတွေးတော့ငါတို့ကံတွေကဆိုးလိုက်တာငါတို့ဘွားတွေဆိုးလိုက်တာဒီမှာပဲရက်နေလို့မရဘူးတွန်းစရာရှိပြည်တွင်းကလူတွေပါတွန်းအောင်တိတ်ခံကြိတ်ခံနေဆိုတာကတီးခံကြိတ်ခံနေဆိုတာကတိတ်အတိတ်ပဲမရှိတော့နော်မျိုးဆက်ပြတ်ထွက်တော့မှာအခုကလူလက်ပိုင်းတွေကြီးပဲသိနေတာအခုလူကောင်းလေးတွေသိတဲ့လူတွေလည်းကြည့်လူကောင်းလေးတွေလူရွယ်လေးတွေနော်မိမတော့မရဘူးသေးတဲ့ကလေးတွေနော်အဲ့လိုလူငယ်လူရွယ်လေးတွေပေးဆက်ပြီးတော့ငါတို့တွေကဒီလိုပဲငါတို့ဘဝတွေကဒီလိုပဲလောင်ကစားတွေနဲ့အဲ့လိုပဲအိုးဟဲ့ဘယ်လုံးကောင်းလဲဘာလဲတနေ့ဒီလိုဘဝတွေနဲ့မှသွားရပါနဲ့ပြည်တွင်းရလူတွေလဲနော်ပြည်ပလူတွေနဲ့ပဲဆိုင်တာမဟုတ်ဘူးပြည်တွင်းရလူတွေဟိုလာချိုးကလူတွေဆိုရင်ဟိုပြစ်နေတာဟုတ်တယ်အာဘီဂျီပြစ်တာဟုတ်တယ်အတင်ထွက်ပြီးရွက်ရက်ချနေတယ်တဲ့အဲ့လောက်ဒီတော့မှတနက်ပြစ်တန်နဲ့ Hello from Hawaii. Hi, how you doing? အဲ့ဟိုဥစား။ Oh. ပြစ်တာတောင်မှလာချိုးကလူတွေကအပြင်ထွက်ကြည့်နေတာတဲ့။ကဲ RPG ပြစ်တာတောင်ကအပြင်ထွက်ကြည့်နေ။မတို့ဘဝတွေတိုင်းပြည်တွေကလူတွေတိမ်မထူးနေမထူးတွေဖြစ်နေတာ။အဲ့ဒါတွေကလူတွေနင်တို့ကစားမယ်လူတွေမဟုတ်ဘူး။ငါလာဆဲတဲ့ကောင်။မတို့နှွေဦးကျောင်းနိုင်တဲ့ကိုလာတဲ့ကောင်။နော်လာမလာနဲ့။မတို့နှွေဦးကျောင်းနိုင်ကငါတို့အချင်းချင်းပဲနားလေလား။နင်တို့နားမလဲဘူးနင်တို့ဘာသာပေးတာမဟုတ်ဘူးဒါနော်ငါတို့ကစကားစားပါလည်းမဟုတ်ဘူးနင်တို့နှုတ်ကြည့်ပါလည်းမဟုတ်ငါတို့ကတော်လိုင်းနိုင်ကျင်တဲ့လူတွေကြီးပဲစုစည်းထားတာတိုင်းရင်းသားတွေလည်းအများကြီးပဲအဲ့ထဲမှာအချင်းကြရခင်ချင်းအကုန်ရှိတာအဲ့ထဲမှာအော်တာလီဖာတာလီစားဆိုဘုံဘုံနှုတ်ဆက်နေမှာရခိုင်နေပါရှိတယ်အကုန်လုံးအများကြီးပဲရှိတယ်နင်တို့နားမလဲတဲ့ကြောင်းတိုက်တော့လာပြီးတော့အာမရွှေနဲ့ငါတို့စဲရင်လည်းစိတ်မဆိုးနဲ့ငါတို့ကြောင်းတိုက်သားတွေချင်းချင်းပျော်နေတဲ့ငါတို့ရဲ့ရဝန်နင်တို့ဝင်လာရင်နင်တို့ဝင်လာရင်ငါတို့ကပြန်ပြောမိနင်တို့ကစိတ်ဆိုးသေးတယ်မလာနဲ့ရှူရှူရှူဟုတ်တယ်မိုင်းဆိုဒီတော်လိုင်းမြန်မြန်ပြီးပြန်လဲဒီတော်လိုင်းဆိုရအကြီးပဲကြောက်စရာဒီလောက်ဆုတ်ပြတ်သွားတဲ့လူတွေကိုဘယ်လိုပြန်ဆယ်ရမလဲတော်ထဲမှာစိတ်အနာတွေကနဲ့လူတွေဘယ်လိုပြန်လုပ်မလဲအဲ့
စစ်တဲ့စစ်ဖြစ်ပြီးသားဆိုတဲ့เนาะတနက်ကင်ပြီးသားလူတွေเนาะသူ့ရှင်မှာကိုယ်တိုင်ငယ်ချင်းတည်သွားတယ်ဆိုတဲ့လူတွေရဲ့စိတ်ဓာတ်ရတယ်ဘလို့ဖြေသိမ့်အိမ်ကအဖေမေမပြောနဲ့ခွေးလေးကြောင်လေးကိုယ်တိုင်ရောနေရှိတဲ့လူတည်ရင်တော့မှခံစားရတယ်မိုက်တော့တနေ့တလောလုံးကမိုက်တော့ညင်သွားတာအဲ့ဒီတားနဲ့မိုက်ရမဆုံးငယ်ဒီစကားပြောနေမင်မိုးရေမင်မိုးရေနဲ့စကားပြောနေเนาะရင်းမပင်ကထောက်ကိုလေးဒီလောက်ဟိုအနစ်နာခံရတဲ့ခလေးတွေမတည်သိမ့်မနဲ့တည်သွားတယ်ခလေးတွေအများကြီးပဲအဲ့တော့နင်တို့ငါတို့မယောင်ရရှိဘူးနင်တို့ငါတို့ကြောင်းလိုက်တယ်ကိုမလာနဲ့ငါတို့ပါငါတို့ရဝန်းပါငါတို့ကโอเคတယ်နင်တို့နားမလဲတဲ့ပေရနဲ့နင်တို့မလာနဲ့တို့ကတို့ခွက်ခေါက်ဖို့ plan လိုက်ချတင်းတင်းတောင်းတောင်းကောက်ကောက်ကောက်လိုက်လို့ကြငါတို့တဲမှာလာပြီးတော့လာမကြည့်နဲ့ကြည့်လို့ငါတို့စဲရင်လည်းစိတ်မဆိုးနဲ့နင်တို့ကအမဆိုအကုန်ဖြတ်ပြစ်တာတအိမ်လုံးကဒီဖုန်းထဲမှာ admin ကင်ထားတော့ငါတို့တခါတော့စဲလို့အမှန်လားဆိုပြီးတော့နင်တို့အဲ့ comment အကုန်ဖြတ်ပြစ်တာငါတို့ကမဖြတ်ဘူးအဲ့တော့ဘုံကတည်းကသူ့နေဦးကြောင်းလိုက်တာလေအိမ်ငိုင်းမှာဆိုလို့ဆိုရအားလုံးပဲပေးကိရမှာစိတ်ချမ်းသာကြပါစေကိုရက်ကွက်မှာကိုနေငါတို့ရက်ကွက်ကိုမလာနဲ့နောက်နင်တို့ကအဘာနဲ့နင်တို့ကိုကိုကျုံးမှာထားမှာနင်တို့ငါတို့လူတွေနေတဲ့ရက်ကွက်မှာနင်တို့နေလို့မရဘူးပြီးရင်နင်တို့မာရမယ်နင်တို့ချင်းပိုင်းလို့မဲဆောက်မှာပဲနေကြသလားဒါမှမဟုတ်နင်တို့အမေရိကန်ရောက်လာကြငါတို့ဗမာပြည်တဲ့ကိုပြန်မဝင်နဲ့ဗမာပြည်တွေမှာရိုးသားတဲ့ဒီတစ္ဆာရှိတဲ့ကလေးတွေနဲ့နင်တို့နဲ့မတန်ဘူးဟဲ့နင်တို့မတန်ဘူးမီးလောင်စာစားတဲ့လူတွေမီးစဲမီးကဲချီကဲတွေမျိုးစွန့်နေတဲ့လူတွေငါတို့အတိုင်းဒီတော့ပြန်မလာကြနဲ့မှားပြီးပြီနော်ပြန်မလာနဲ့နော်အဘရင်ခွင်လည်းမလာနဲ့မလာနဲ့အဘရင်ခွင်လာချင်းအဘကိုကိုကိုကျွန်းထားမယ်နင်တို့အိုက်သွားလဲအဘစီကိုဗစ်စတာသွားလောက်ကြငါတို့တိုင်းဒီနဲ့နင်တို့နဲ့မတန်ဘူးမလာနဲ့ဝေးဝေးရှောင်ကြငါတို့လူငယ်လူရွယ်တို့နင်တို့တော့နှိပ်ဆက်ပေးလောက်ထားတာနော်ခလေးတွေကိုနင်တို့အချိန်ကြာနှစ်မိနစ်တောင်ဒုက္ခပေးထားတာနင်တို့မပြန်လာနဲ့နင်တို့ငါတို့တိုင်းပြည်ကိုပြန်မလာနဲ့ဘီတို့တော့မထိုက်တန်ဘူးနော်စစ်ခွေးတွေလားစစ်ခွေးတွေရဲခွေးတွေလားလေကြောက်လန့်ပြီးတော့ငါတို့စီအလင်းလာဝင်ပါတိလားနင်တို့နီပိန်းနီပိန်းတွေလေအမေထမိန်သားကနေနောက်ထမိန်သားခိုးနောက်တယောက်ပေါ်လိုက်နောက်တယောက်ကိုခိုးမဲ့ဟာတွေငါတို့တိုင်းပြည်ကိုမလာနဲ့ရှိနေတဲ့ဟာတွေလဲနင်တို့စိတ်ပြင်းပြင်းနော်စိတ်ကိုပြင်ချင်းပြင်မပြင်နေတို့ငါတို့နင်တို့လေအဲ့ငါတို့ကအမေတော်ဆန်းစုကြည်မဟုတ်ဘူးနော်ငါတို့ကနောက်ကျောင်းပြန်လှန်ပါနင်တို့ခိုးလာဆိုးလာနင်တို့အဘရင်ဝင်သွားအဘနဲ့အတူနင်တို့ကိုကိုညိုးမှထားမယ်โอเคအားလုံးပဲဒီလောက်ပါပဲမာကြီးတေးနေပြီမာကြီးလက်ကလေးညီမကြီးရဲတွတ်ငါလက်ကလေးရဲတွတ်နေအဲ့လောက်ပဲနော်အားလုံးပဲမာကြီးပြောချင်တာလေးပြောပြီးတော့ညီနောင်နေအညာမေရောက်တာတဲ့ဖလားကွက်နဲ့ပါဆိုင်နေတဲ့ညီနောင်နေကအညာမေကသွားနေကြာပြီโอเคတို့တိအောင်ပြောထားအောင်မယ်ဦးကျုံကောင်းမပြောလို့လိုင်စာလာဖြစ်ရင်ရန်ကုန်ဖြစ်ဖြစ်မန္တလေးဖြစ်ဖြစ်လိုင်စာဖြစ်သွားမယ်ဆိုအမှန်ပဲနော်ငါတို့တိုင်းရင်းသားညီနောင်နေကစောင့်နေတာငါတို့လည်းအပြင်ဘက်ကလူတွေကလည်းမဟုတ်ဘူးပေးနေတာနော်သဘောပါသလားအေးတိတ်ပြီးတော့လူဘာမဝါကြနဲ့နင်တို့ကတောင်းဆိုလက်တဆုပ်စာငါတို့ကလူအုပ်ကြီးအဲ့တော့52 53 53 53မှာငါတို့ကတန်း50ရှိတယ်နင်တို့အဲ့ဒီအင်အားကိုမမေ့နဲ့အဲ့ဒီအင်အားကိုမမေ့နဲ့ငါစကားကိုပဲနားလေတဲ့လူကတန်းနဲ့ရှိတယ်ငါရဲ့ဘာသာဗေဒငါတိုင်းပြည်ကိုချစ်တဲ့ဘာသာဗေဒကိုနားလေတဲ့လူကတန်းနဲ့ချီရှိတယ်အဲ့နင်တို့အဲ့ဒီအင်အားကိုမမေ့နဲ့ငါတို့ကနှမ်းစီတိုင်းစီထွက်တဲ့အဖွဲ့ Okay နှမ်းတွေကကြိတ်ပါနင်တို့ဖတ်ထားတော့အားလုံးကတော့အမေတော်ဆန်းစုကြည်လို့မေတ္တာရှင်မလေးငိမ့်ငိမ့်ဤမဟုတ်ဘူးငါတို့ကတော့နင်တို့ကိုနောက်ကျောင်းပြန်လှန်ပြီးတော့နင်တို့တရားယုံပါငါတို့ကနင်တို့တစ်ခုချင်းစွဲပါနော်အဲ့ဒါဆိုသဘောပေါက်ငါတို့ကရိုးရိုးတွေမှာငါတို့အသေးတွေကွဲတာသိတိုင်းနော်တောင်ပိုင်းမှာဟိုတနေ့ကဆို10ယောက်ထိသွားတယ်နောက်တစားတစားထိသွားတယ်နန်းစီလေးတို့ရေတဲ့မာကြီးရဲ့နန်းစီလေးတွေလာကုန်ပြီနော်တယောက်9000ပဲထည့်ပါကိုထဲနိုင်တဲ့လူကိုတော့အပြစ်မပြောပါဘူးမထဲနိုင်တဲ့လူမာကြီးကဖိတ်ခေါ်ပါတယ်တယောက်9000ထဲပါလူတသိန်းရှိရင်သိန်း9000ရှိပါသိန်း9000ဆိုတာအခုရှင်ပြိုင်နေရတဲ့ခလေးတွေစံမိုးရပါတယ်လို့မာကြီးဒီကနေအလေးနဲ့တိုက်တွန်းလိုက်ပါတယ်တချို့တွေကတော့အသားရင်းတွေပဲစားနေပြီးတော့တိတ်ဆိတ်ကြည့်ကြမလို့တော့လေနော်တို့တွေကမီးစပါလေးလင်းလို့ငါတော့စိတ်မကောင်းနေဖြစ်လို့အလုံးမဲ့ဘေကင်းဟန်ကစိတ်ချမ်းသာကြပါစေရေးတော်ဘုံအောင်ပါ